မင်္ဂလာပါအခုအစီအစဉ်လေးကတော့တမာချန်းစာထဲမှာပါတဲ့အဖြစ်ပြက်မြို့အမီလူအမီစတဲ့စိတ်ဝင်စားစရာလေးတွေကိုကျွန်တော်တို့ဘလောက်မှတ်မိနေလဲဆိုတော့ကိုသိဖို့အတွက်ဖြေကြည့်အစီအစဉ်လေးကနေမေးခွန်းလေးတွေမေးသွားမှာဖြစ်ပါတယ်ဘလို့မေးခွန်းလေးတွေဖြစ်မလဲဆိုတော့ကိုစောင့်ကြည့်ပြီးဖြေကြည့်အစီအစဉ်မှာအတူပါဝင်ကြရအောင်လို့ဖိတ်ခေါ်လိုက်ပါတယ်ဒီတစ်ပတ်အတွက်မေးခွန်းလေးတွေကတော့တမာချန်းစာထဲမှာပထမဦးဆုံးဆုတောင်းသူဤအမီတမာချန်းစာထဲမှာပထမဦးဆုံးသောသိုးထင်းဤအမီယေရှုခရစ်တော်ပထမဦးဆုံးပြုလုပ်ခဲ့သောနမိတ်လက္ခဏာယေရှုခရစ်တော်နောက်ဆုံးပြုခဲ့သောနမိတ်လက္ခဏာတမန်တော်တွင်ပထမဦးဆုံးသောမာတူရာ၏အမည်